အေးစတန်လေးပါပဲတယောက်နဲ့တယောက်နားလည်မှုလေးနဲ့အမဒီကိုပြန်လာရဲဆိုရင်လည်းသူလိုက်လာတယ်ပေါ့နော်တလားလောက်သူလာနေတယ်အာပြီးလို့ရှင်သူအလုံးရှင်သူကတော့အလုံးရှင်ရလို့ဆိုတော့သူကပြန်ရတယ်မမတို့အိမ်တော်ကြီးကလည်းအေးစတန်ပဲနားလည်မှုရှိရှိပဲမမြမမနေမဲ့တချင်းလေးလုံမဲ့ဆိုသူကလည်းဟိုဘက်ကပတ်မိုးပေးတယ်သူကိုရိုင်းကလည်းမဟိုမှာနေရင်လည်းမကိုတချင်းလေးလုံဖို့အမြဲတမ်းတိုက်တွန်းတယ်မကိုတချင်းလေးလုံဖို့အားပေးရဲ့တချင်းလေးလည်းသူကိုရိုင်းတီးပေးတယ်ဟုတ်ဒါတော့လည်းကံပေးတယ်လို့ပေါ့နော်ကံပေးတယ်လို့ပေါ့ခင်ဗျားတို့အခုဒီရင်သွေးလေးမရဘူးပေါ့နော်မရတဲ့အတွက် နောက်မှရလာရင်လည်း welcome ပါမရတော့လည်းတော်တော်ရှင်ရှင်ပဲဖြတ်သန်းသွားပါတယ်ဟုတ်အရင်ကြီးတော့လိုလိုချင်ချင်တော့လိုချင်မှရရင်လိုချင်မှရဲအရင်ကြီးတော့ဟိုလိုမျိုးအော်ဘယ်လိုပြောအသေးတန်အဲ့လိုမျိုးကြီးတော့မရှိပါဘူးရှင်။ဟောမြန်မာနိုင်ငံမှာတော့တက်နိုင်တဲ့လောက်နေပြီးတော့ဂီတလုပ်တွေလုပ်သွားမှာပါဟိုလိုမျိုးပို့ပြီးတော့နေပြတယ်ဆိုတော့အကြကြီးတော့နေလို့မရဘူးပေါ့နော်အမျိုးသားလည်းဟိုဘက်မှာရှိနေရော9လလောက်ပဲအများဆုံးနေလို့ရတာမလို့ပါ။ဟောတယောက်တည်းနေပြီးတစ်ချင်းနေဖန်တီးရတော့အိမ်မှာကအမျိုးသားကယုံသွားတာနဲ့ခင်ဗျားတယောက်တည်းဖြစ်နေပါပေါ့နော်အဲ့လိုချိန်မှာခင်ဗျားဟိုဘယ်လိုပြောမလဲဟိုဟာကြတဲ့တီတီပြောပါတော့နော်ကိုကကိုသချင်းလေးရေးပြတယ်ဟုတ်အဓိကတော့နုပညာပါပဲခင်ဗျသချင်းလေးတွေဖန်တီးသွားမယ်ဖန်တီးထားတဲ့သချင်းလေးတွေကိုဟိုပြည်သက်အတွက်ကိုဟိုလေးမလို့ပြောမလဲ MTV လေးနဲ့အတူတူပေးခြင်းတဲ့အတွက် MTV လေးပါရိုက်သွားဖို့စီစဉ်နေပါဟုတ်